ုံးပဲမင်္ဂလာပါဒီနေ့မှာတော့ဖြူအားလက်ပတန်လေးတစ်ခုလောက်ပြပေးခြင်းနဲ့ပေါ့နော်အဲလက်ပတန်လောက်ဖို့အတွက်ကဖြူရလက်အရှိဘယ်လောက်ယူမလဲကိုလူရှင်နဲ့လက်အရှိလောက်ပေါ့နော်ဒါပေမဲ့ဒီလက်လေးကတထောင်စစ်အပေါ်တော့ပါတော့ဆိုရင်ပို့ပြီးတော့လှရဲပေါ့အဲဆိုတော့အဲ့ဒီလက်လေးကိုလောက်တော့မယ်ဆိုရင်ဒီလိုမူရင်း frame လက်တစ်ခုရှိရမယ်အဲ့လိုရှိပြီးသားရဲဆိုရင်ဖြူရအောက်ကနေပြီးတော့ကားမယ်ပေါ့နော်အဲသူ့ကိုဘယ်လောက်ကားပေးမလဲဆိုတော့ဖြူရကဒီမှာအဲ15လောက်ပေါ့နော်15စင်တီကားပေးပါမယ်ဒီမှာသူ့ကိုဒီလိုဒီအလယ်ရင်းလေးကိုခွဲမယ်အရှင်နာကိုဆက်ပြီးအောင်လို့ရှိရင်ဂျားထဲမှာ15စင်တီပြည့်အောင်ကားပေးမယ်ပေါ့နော်အဲ့ဆိုတော့ဒီကတချမ်းကိုအရင်ညင်သွားအောင်တိတ်လေးကတ်ပေးလိုက်ပါမယ်ကပ်ပြီးသွားပြီဆိုရင်တော့ဖြူကဂျားထဲမှာဘယ်လောက်လောက်ကားရမလဲဆိုတော့သူ့ကို15စင်တီဖြူကားပေးမယ်ပေါ့နော်အဲဒီလက်လေးကဒါအောက်ပိုင်းလေးတော့နည်းနည်းအပွားလေးဖြစ်မယ်ပေါ့နော်ကိုကဒီလောက်ပေါ်လောက်နီးလေးတိသွားပြီဆိုရင်ဒီအတိုင်းဒါလေးတွေလည်းချော့ပြီးတော့ယူသွားပေးလို့ရတယ်ပေါ့နော်ဖြူကအခုယူထားတာကြတော့ဒါ15စင်တီယူထားတယ်ပေါ့နော်ဒီမှာဆိုရင်ဟိုဘက်ဒီဘက်ဆက်လိုက်မယ်15ဆိုတော့ဒီမှာဆိုရင်တဝက်ဆိုရင်ခွန်ခွဲနေရမှာပေါ့နော်အဲ့အလေးကိုဒီလိုဒီအလယ်မြင်းလေးတစ်ခုတော့ဒါဆွဲထားပေးရမယ်ဒီအလယ်မြင်းလေးဆွဲထားပေးရမယ်15ဆိုတော့တစ်ဖက်ကို 7.5 ပေါ့နော်ဒါဒီလိုကားပေးလိုက်မယ်အဲ့လိုကားပြီးသွားပြီဆိုရင်တော့ဒီလိုကအဲဒီလက်လေးကအောက်မှာတခါတည်းတက်ဆက်တည်းပြန်တွန့်တာဖြစ်တဲ့အတွက်အဲဒီလိုဒီလက်လေးပေါ့နော်အောက်ကိုလည်းဒါတိုက်သူ့ကိုအရှိဆွဲချပေးရမှာပေါ့နော်ဒီမှာဆိုရင်ဒီအောက်ကိုဆွဲချမယ်ဒီမှာဆိုရင်လည်းသူ့ရဲ့ဒီအောက်ကိုပြုဆွဲချလိုက်မယ်ပေါ့နော်သူကအောက်ကိုနည်းနည်းလေးပို့ပြီးကားသွားတာအဲ့ဆိုတော့အဲပြီးသွားပြီဆိုရင်ပြီးတော့ဘာလုပ်ရမလဲဆိုတော့ဒီတဝက်အလယ်မှတ်ကနေပြီးတော့ပြီးတော့အောက်ကိုလည်းနောက်ထပ်15စင်တီထပ်မှတ်ပါမယ်ဒါအောက်ကို15စင်တီထပ်မှတ်မယ်ပေါ့နော်အဲ့အမှတ်ပြီးသွားတော့မှာပြီးတော့ဒီအလယ်မြင်းကိုမူတည်ပြီးတော့ဒါလေးကိုကားမဲ့ကြမြင်းလေးတစ်ခုဆက်လိုက်ပါမယ်အဲ့ဆိုရင်သူရဲ့လက်ပုံစံလေးကအခုလောဆက်ဒီလိုမျိုးလေးဖြစ်သွားပြီပေါ့နော်ဒါလေးကိုမလို့အတက်ပိုင်းလေးခဏညှက်ထုတ်ထားလိုက်ပါမယ်အညှက်ထုတ်ပြီးသွားပြီဆိုရင်သူကဒီလက်ကသူကလိုချင်တဲ့မူရင်းထက်ပေါ့နော်မူလားလက်ထက်အောက်ကိုလည်း15စင်တီရှည်သွားတယ်ဒီမှာလည်း15ကားသွားတယ်အဲ့လိုကားသွားတာဖြစ်တဲ့အတွက်သူကအောက်ကိုအတွန့်ကဘလောက်လိုချင်တာလဲပေါ့နော်ဥပမာဆိုရင်လက်တူကိုလောက်နေထားနေပြီးတော့မှအောက်ကိုထပ်ပြီးတော့ဖောင်ဖောင်ပွပလေးလိုချင်တာဆိုရင်တော့သူတို့ဥပမာဆိုရင်သူ့ဟိုလက်တူပေါ့နော်လက်တူတိုင်ခဲ့တဲ့နေရာလေးတစ်ခုမှတ်လိုက်ပါမယ်အဲ့လက်တူလေးကိုသူတို့အရင်ဒါလေးကိုအေးမြင်းလေးဆွဲလိုက်မယ်ပေါ့နော်ဒီနေရာနေပြီးတော့မှသူတို့စပြီးတော့ကားရမှာဖြစ်တဲ့တော့ပေါ့နော်ပြန်ပြီးတော့ပြန်စုပေးရမှာပေါ့နော်ဒီကားဝါတဲ့တံပိုးဒါကြတော့သူတို့လက်တူရှိတဲ့နေရာပေါ့နော်ဒါဆိုရင်ကိုခက်ရှင်တဲ့နေရာလေးကလည်းလာပြီးတော့လှုပ်လို့ရတယ်ပေါ့အဲ့ဆိုတော့ဒီမှာရှိနေတဲ့15ကိုသူတို့ကစားပေးရမှာဆိုတော့ဒီနေရာမှာ5တနေရာစားလိုက်ပါမယ်သူတို့ဒီလက်တူရဲ့အောက်ကိုပေါ့နော်5တနေရာစားလိုက်မယ်ဒါဆိုရင်ပိုက်တနည်းပါပြီเนาะဒါဆိုရင်ဒါဖြူကအောက်ကိုရှည်ထုတ်ထားတဲ့မျိုးကိုဒီမှာ5တခုကိုပြန်စားပေးလိုက်တာပေါ့เนาะအဲ့တခုကိုပြန်စားပေးလိုက်တာအဲ့ပြီးတော့ဆိုရင်ဖြူကဒီမှာ10 cm ကျန်သေးရပေါ့เนาะအဲ့ဒီနောက်ထပ် 10 cm ကိုလည်းထပ်ပြီးတော့စားပေးမယ်အဲစားပေးမယ်ဆိုတော့ဖြူကဒီမှာဆိုရင်သူ့ကိုနောက်ထပ်တဝက်ဝက်လိုက်မယ်ပေါ့เนาะဒီမှာ24ဆိုရင်ဒီမှာ12ရှိမယ်နော်အဲ့စနေကိုမှာပြူကအစနေရဲ့အပေါ်ကိုဒီတဝက်ပေါ့နော်ဒီတဝက်ရဲ့အပေါ်နာလေးကိုပြူဒါဖတ်ပြီးတော့ဖိုင်လောက်စားပေးမယ်ဒါပါဆိုလဲဆိုပြူကဒီမှာဘယ်လက်ညီညီလေးလို့ချင်လို့ပေါ့နော်ဒီညာလေးကိုဖတ်ပြီးတော့စားပေးရတဝက်အနေထားလေးမှတ်လိုက်တယ်ဒါဆိုရင်နောက်ထပ်ဖိုင်တစ်ခုထပ်ပြီးတော့စားသွားပြီနော်ဆိုရင်လို့ဒီမှာဖိုင်တစ်ခုကိုထပ်ပြီးတော့ဒါရင်ထပ်ပြီးတော့စားလိုက်ပြီအဲ့တော့နောက်ထပ် file တစ်ခုပဲကျွန်တော်ကပါနော်အဲ့ file တစ်ခုကကျတော့ပြီလို့ဒီမှာဆိုရင်အကွာဝေးသူ့ကို balance ညီညီလေးထပ်ပြီးတော့ပဲစားပေးမယ်ပေါ့နော်အဲ့တော့ဒီမှာဆိုရင်ပြီလို့ဒီအောက်ကို file ထပ်ပြီးတော့စားပေးလိုက်ပါမယ်အဲ့ဆိုရင်ပြီလို့ဒီ3နေရာကဒီမှာဆိုရင်ညီညီလေးဖြစ်သွားပြီပေါ့နော်ပြီလို့ဒါ file 3နေရာစားလိုက်တာဆိုတော့ဒါဆိုရင်ပြီလို့အရှိ15ရှည်ထားခဲ့တယ်အော်ဒါပြန်ပြီးတော့စားလိုက်ပြီးပါပြီပေါ့နော်ပြီးတော့လို့ရှိရင်ပြီးတော့ဒီမှာကားထားတာလေဒီချိန်မှာဆိုပြီးတော့15ရောင်ကားထားတာအဲ15ရောင်ကားတာဆိုတော့ပြီးတော့အဲ့ဒါလေးကိုပြန်ပြီးတော့စားပေးရမှာပေါ့နော်အဲ15စားပေးရမှာဆိုတော့ပြီးတော့ဒီမှာအလယ်မြင်းရှိမယ်အလယ်မြင်းရဲ့ဟိုဘက်ဒီဘက်ကိုပြီးတော့ဒီမှာဆိုရင်ဒါမြင်းလေးဆွဲလိုက်မှာပေါ့နော်အလယ်မြင်းရဲ့ဟိုဘက်
ဒီဘက်ကိုဒါ fight တမင်းဆွဲလိုက်မယ်နော် fight ချပါပြီပြီးတော့လို့ရှိရင်ဒီဘက်ကိုလည်းပြီးတော့ balance ညီညီလေးပြန်ချမယ်ပြန်ချပြီးတော့မှဒီမှာဆိုရင်သူ့ကို fight တမင်းထပ်ဆွဲမယ်ဒီလိုထောင်းလိုက်မယ်အနေနော်အဲဒီမှာရှိနေတဲ့ကြံ့နေတဲ့အကွက်လေးကကိုမျက်မှန်းနဲ့လည်းလှုပ်ရရဲဒါမှမဟုတ်အတိအကျလို့ရှိရင်တိုင်းပေါ့နော်တိုင်းပြီးတော့မှဟိုဘက်ဒီဘက်ကိုပြီးတော့ balance ညီညီလေးပြန်ချပေးမယ်ပေါ့ဒါဆိုရင်ပြီးတော့ဒီမှာကားလာခဲ့တဲ့တံမိုးလေးကပြန်ပြောတာစားထုတ်လိုက်တဲ့ဟာလေးပေါ့အဲ့တော့မှပြီတော့အဲတစ်ခုနဲ့တစ်ခုကိုဒါပြန်ပြီးတော့ဒီလိုလေးပြန်ကြုံရမှာပေါ့နော်အဲကြုံရမှာဆိုတော့သူ့ကိုဒီမှာဆိုပြီတော့စားရတဲ့အကွက်လေးတိုင်းပဲဘယ်လိုလုပ်ရမလဲဆိုတော့ဒီမှာဆိုရင်ပြီတော့ဒါလက်ချုပ်ရမယ့်ဟာလေးပေါ့နော်လက်ချုပ်မယ့်ဟာလေးမြင်းဆောင်လေးမှတ်ခဲ့ပေးမယ်အဲဒီမှာဆိုလဲဒါပြီတော့5 5 5ပေါ့နော်ဒီမှာ3ခုပြီးတော့ဒီအမဲမှလည်းဒီအောက်ရဲ့အရှိကိုပြီးတော့5 5 5 3ခုပေါ့နော်ဒီမှာလည်း3ခုလောက်လိုက်ပြီးဒီမှာလည်း3ခုအဲ့ဆိုပြီးတော့လိုချင်တဲ့တံပိုးလေးရတော့မှာပေါ့အဲ့မှာဆိုတော့ဒါဘယ်လိုချုပ်ရမလဲဆိုတော့ပြီးတော့ချုပ်ရမယ့်မြင်းလေးအဆောင်လေးမှတ်ခဲ့ပါမယ်ဒီလိုလေးပေါ့နော်အဆောင်လေးဒီထိန်းနဲ့ဒီထိန်းနဲ့ပြီးတော့လှမ်းချုပ်ရမယ်နော်အဲ့အမှာဒီတံပိုးလေးပြန်စားပါမှာဖြစ်တဲ့အတွက်ပြီးတော့ဒီအဆောင်လေးမှတ်မယ်ဒီတိုင်းဒီအောက်လေးလည်းအဲ့လိုမျိုးပဲပေါ့နော်ဒါဆိုရင်ဒီအဆောင်လေးတွေကိုပြီးတော့ပြန်မှတ်ခဲ့ရမယ်ဒါလေးကတော့ပြီးတော့ချုပ်ရမယ့်နေရာလေးပေါ့နော်ဆောင်မယ့်နေရာလေးတွေဒီတိုင်းရင်ဒီဘက်ကိုလည်းအဲ့လိုမျိုးပဲဒါကြတော့ဒီလိုအနောက်ကနေသူအရှိဘက်ကိုဆောင်းသွားတဲ့ဟာလေးပေါ့နော်အတွန်လေးတွေကအရှိကကြတော့ပြီးတော့အပေါ်ဘက်မှာချိန်နေမယ်အနောက်ကကြတော့အောက်ဘက်မှာချိန်နေမယ်ပေါ့နော်အနောက်တစ်ဒီအရှိဘက်ကိုသွားနှစ်ပေါ့နော်အဲ့လိုမျိုးပြင်းပြင်းအမှတ်ပြီးတော့ကိုဆွဲသွားလို့ရအဲ့ဆိုတော့ပြီးတော့ဒါပိတ်မှာအဲ့ပေါ်မှာတတင်ပြီးတော့လှိမ့်ပြီးတော့ဒါလေးကိုဆန်းလို့ကြည့်အောင်ဒီမှာဆိုရင်ဒါသူတို့ကဒီဘေးပပတ်လေကိုအရင်ဆုံးသူ့ရဲ့ဘေးပပတ်လေကိုညှက်ထုတ်လိုက်မယ်ပေါ့နော်။ဒါဆိုရင်ဒီလက်တစ်ခုလုံးကိုသူညှက်ထုတ်လိုက်မယ်။အဲပြီးတော့လို့ရှိရင်ပိတ်မှာလက်တွေ့လုပ်ကြည့်ကြရအောင်ပေါ့နော်ဒီပုံစံမျိုးလေးရပါတယ်သူ့ကဒီလိုချုပ်စာဘလောက်ထုတ်ပေးမယ်ဆိုရင်အောက်ကိုလည်း1ဘေးဝါတော့ပုံမှန်တိုင်း2ပဲပေါ့နော်ဘေးဝ2အပေါ်1ချုပ်စာထုတ်ပေးမယ်ပြီးတော့လို့ရှိရင်ပြီးတော့ပိတ်မှညှက်ပြီးတော့ဒါလေးလှိမ့်ခဲ့ပေးရမယ်ပေါ့နော်အဲဒီမှာဆိုရင်ဒါပြီးတော့ဒါလေးကိုအောက်ကိုချုပ်စာ1ဘေးဝ2ပြီးတော့လို့ရှိရင်အပေါ်1ပေါ့နော်ဒါလေးကိုအရင်ဆုံးလို့ညှက်ထုတ်လိုက်ပါမယ်ပြီးရင်ဒီဘေးဘက်ကိုဒီပေါ့နော်ဒါတော့ဟိုပိတ်စားရတဲ့ဒီလိုချုပ်စာရေးထုတ်ပေးရမှာပေါ့နော်အဲအပ်ပြီးသွားလို့ရှိရင်ဒီမှာဒါလေးကိုလှိမ့်လိုက်ရအောင်လှိမ့်လိုက်ရအောင်ဆိုတော့ပြာမင်းနေလှိမ့်မယ်ဆိုရင်ပုံမှန်တိုင်းဒါဘေးပပတ်လေရတော့ဒီလိုပုံမှန်လှိမ့်အောင်ဒါဆိုရင်ပြီတော့ဒါဘေးပပတ်လေကိုကတော့ပုံမှန်တိုင်းဒီမှာချုပ်စာအတွက်နှိမ့်ပေးရမယ်အပေါ်ကိုလည်းနှိမ့်ရမယ်ပြီးတော့ရှင်ပြီတော့အလယ်မှတ်ပြင်အရှိဆိုအရှိပေါ့နော်ကိုတင်ဂီတလေးတစ်ခုနဲ့မှတ်ခင်မယ်အဲပြီးတော့ရင်ဒီလက်ရဲ့ချုပ်စာရဲ့အကုန်လုံးကိုဒါပြုပုံမှန်တိုင်းနှိမ့်နေကြလေးအတိုင်းနှိမ့်ပေးရမယ်ပေါ့နော်အပေါ်ရဲ့ဘေးရဲ့အောက်ရဲ့ပေါ့နော်ဒါရပြီးတော့လှိမ့်နေကြပုံစံလေးတိုင်းပဲ Okay ဒါပြီးတော့ပြီဆိုရင်တော့ဖြူတို့ကမလုပ်ရမလဲဆိုတော့ဒီမှာဆိုရင်ဖြူတို့ခုနချုပ်ရမဲ့ line လေးမှတ်ထားခဲ့လေအဲ့ဒီ line လေးတွေကိုဒါဖြူတို့လိုက်ပြီးတော့ညင်းလေးဆွဲလိုက်မယ်ပေါ့နော်ဒီမှာဆိုရင်ဒီလို၄တောင်းကွက်လေးပါပေါအောင်ဆွဲပေးအဲ့ဒါမှဖြူတို့ချုပ်တဲ့ခါကြလို့ရှင်ဒါကမြင်ရမှာပေါ့နော်ဒီလိုလာမယ်ပြီးတော့ရင်ဒီကွက်ဆိုလဲပြောလဲရွယ်သူ့ဟာမြင်းအရှိကြီးတွေမမှတ်တော့ပါဘူးဆိုတော့ပြီးတော့ဂျားထဲမှာဆိုရင်မှားမှာဆိုလို့ပေါ့နော်ဒီလို၄တောင်းကွက်လေးရယ်ပြီးတော့ချုပ်ရမယ်မြင်းအဆောင်လေးရယ်ပေါ့နော်ဒီမှာဆိုရင်ဒီလိုမြင်းအဆောင်လေးရယ်ပြီးတော့ဒီ၄တောင်းကွက်လေးတစ်ခုရယ်ပေါ့နော်ဒါကိုဒီလိုနှိမ့်ပေးရမယ်ဒီပုံမှာဆိုလဲအဲ့လိုမျိုးပဲအဲညာလေးရယ်ပေါ့နော်ပြီးရင်ဒီမှာရယ်ဒီမြင်းအဆောင်လေးရယ်ပြန်ဒီတော့အကွက်လေးတွေပေါ့နော်ဒါကဖြူတို့နှိပ်ပေးရမယ်အကုန်လုံး
ဒီမှာဆိုရင်ဒါဖြိုးကဒီမှာလှိမ့်မိပါပြီပေါ့နော်လှိမ့်မိပါဆိုရင်တော့ဒါလေးတွေကိုပြင်အပ်လေးတွေပြင်ဖြိုးလိုက်မယ်အဲပြင်ဖြိုးပြီးသွားပြီဆိုရင်တော့ဖြိုးကဒီမှာပေါ့နော်ဒါလေးကိုယူလှန်ကြည့်လိုက်လို့ရှိရင်ဒီလိုအကွက်လေးဖြစ်သွားပြီပြီးတော့ရှုပ်ရမှာတော့အဲ့ဒီအကွက်လေးလိုက်ပြီးတော့ဒါလက်လေးနဲ့လိုက်ပြီးတော့ရှုပ်ရမှာပေါ့နော်ရှုပ်ရမှာဆိုတော့ဒီမှာကိုဖြိုးဒါလေးကိုအတွင်းထဲကနေပြီးတော့မှဒါလက်လေးနဲ့လိုက်တုပ်ပြင်မယ်ပေါ့နော်မဆိုရင်ဒီအရှိသားလေးကိုတစ်ခါတုပ်မယ်ပြီးတော့လို့ရှိရင်ဒီဘက်မှာဖြိုးတန်းကွက်ဆွဲရတဲ့ဟာလေးပေါ့နော်သူကဒီရင်းလေးကိုတစ်ခုပဲဒီလိုတုပ်လိုက်ရမှာပါမဆိုရင်ဒီလိုဒီရင်းလေးတစ်ခုကိုအရှိကလို့ရှိရင်ဒါလေးကိုတုံပေါ့နော်ဒါလေးကိုတစ်ခါတုံမယ်အဲတုတ်ပြီးသွားလို့ရှိရင်တော့အနောက်ပြင်တော့ဒီရှိလေးဖျက်ခဲလို့ရပါပေါ့နော်ဒီမှာပြီးသွားရင်နောက်ထပ်ဒီတနေရာကိုတစ်ခါသွားမယ်ဖြူအရင်တင်းတင်းမဆွဲရပါပေါ့နော်ဒီအရှိကြိုးကနောက်ပြင်ဖြူပြန်ဖျက်ပလိုက်မှာပေါ့နော်ဒါမဆွဲရင်သူ့ကိုဖြူရှိလေးတုတ်လိုက်မယ်တုတ်ပြီးသွားတော့မှဒီဘက်ကိုဒီဘက်နဲ့တစ်ခါလာပြန်ပြီးရောဆူလိုက်မယ်ပေါ့နော်ဒီအဆောင်လေးနှစ်ခုကိုပြီးရောလာဆူလိုက်တာပါအဲပြီးတော့ရင်ဒါလေးကိုလူရှိတုတ်လိုက်မယ်ပေါ့နော်ဒါလေးကိုလူရှိတုတ်ခဲလိုက်မယ်တုတ်ခဲပြီးသွားရင်ဒီမှာနောက်ထပ်နေရာတစ်ခုကိုထပ်ပြီးရောသွားမယ်အဲ့လိုဟိုကူးသွားတဲ့ခါကျရင်တော့ပြီးရောဒါရှိအစပြင်ပြန်တုတ်ပေးရမှာပေါ့နော်ပြီးရောအရန်တင်းတင်းနဲ့မဆွဲရအောင်အဲနောက်ပြီးတော့ဒီအတွင်းရရှိလေးကပြန်ဖြုတ်ပါလေအစရောဒါလေးတွေကိုတော့ရှီစာတော့တက်ခဲပေးရမှာပေါ့နော်ဒီမှာဆိုရင်ရှီစာတက်မယ်ပြီးသွားရင်ဒီဘက်တစ်ခုကိုဖြူတော့ပြန်ပြီးတော့ဒီလိုလေးလာပြန်ပူးမယ်နော်ဒါကြတော့ဖြူတော့3ကွက်ပဲယူလို့ပေါ့နော်အဲကိုကအရှည်များများအကြီးလို့ချင်တော့ထပ်ပြီးတော့အဲဒီထပ်ပို့ပြီးတော့တံမိုးပို့များအောင်လုပ်လို့ရတာပေါ့နော်ဖြူတို့ဆိုရင်ဒီမှာရှီတစ်ခါတုတ်မယ်ပြီးသွားလို့ရှိရင်ဒီအောက်ဖက်တစ်ခုကိုဖြူတို့လှမ်းပြီးတော့ကူးလိုက်မယ်ပေါ့နော်ဒါဖြွာရှီစာကိုဟိုတမ်းမဖျက်ရှင်လို့ပေါ့နော်အဖျက်ရှင်လို့ဒီမျိုးတုတ်ပေးရနောက်ပြီးရင်တော့ဒီရှီလေးတွေအပြန်ဖျက်ပေးရမှာပေါ့နော်အဲ့ဒါပြီးရင်ဒီဘက်ကိုတစ်ခါထိုးမယ်ဒါလေးဖြူတို့ပြန်ပူးလိုက်မယ်ပေါ့နော်ဒီနေရာမှာလက်မသမားရဲ့လက်သူကလည်းဥမာဆိုရင်ကိုကဘယ်နဲ့လက်မပေါ့နော်ဘယ်နဲ့လက်မလောက်ကားမယ်အဲ့လမ်းမလာအရှိယူမယ်ပေါ့ဥမာဆိုရင်ငါးလမ်းမရှိယူမယ်ဆိုလည်းငါးလမ်းမအဲ့လိုမျိုးလေးလောက်ပြီးတော့လမ်းမနဲ့လှုပ်လို့ရတာပေါ့နော်တော့ဖြူတို့ဒီမှာရှိတုတ်လိုက်မယ်တုတ်ပြီးသွားလို့ရှိရင်ဒီဘက်နဲ့တစ်ခါလာပြန်ပူးမယ်သူတို့နှစ်ခုဖြူမြင်းအဆောင်လေးဆိုတာအဲ့ဒီအဆောင်လေးတိုင်းလာပြန်ပူးလိုက်ရုံပဲပေါ့နော်ဆိုရင်ဖြူရှိသမျှအားတွေအကုန်လုံးအဲ့လိုမျိုးပဲလိုက်ပြီးတော့တုတ်ပေးရမှာပေါ့နော်ဒီတစ်ခုနဲ့တစ်ခုကူးတဲ့အခါမှာတော့ရှီမဖြတ်ရှင်ဆိုပြီးတော့အရန်ဟိုကျိုးယူတင်းတင်းဆွဲတာလို့မရဘူးနော်ဖြူတို့ဒီမှာရှီလေးအရင်တုံးလိုက်မယ်တုတ်ပြီးသွားတော့မှဒီဘက်ကိုတစ်ခါပြန်လာကူးမယ်ဒီနှစ်ခုပူးလိုက်တာပေါ့နော်ဒီဆောင်းအမြင်ဆောင်းဆွဲရတဲ့ဒီမှာဆိုဖြူတို့မြင်းမှတ်ခဲ့တဲ့အဆောင်လေးရှိရဲ့အဆောင်လေးကိုတစ်ခါတည်းပူးခဲ့လိုက်တာပေါ့နော်အဲဆိုရင်ဒီဘက်မှာဖြူတို့တုတ်ရတော့ပြီးနေတော့ကြည့်ရအောင်နော်ဒီလိုပုံစံမျိုးလေးရမယ်အဲဒါဖြူရ3ခုလောက်ထားဖြစ်တဲ့အတွက်ဒီအောက်ကိုပါဆက်ပြီးတော့ဒါလေးချုပ်လိုက်မယ်ပေါ့နော်ပြီးရင်ဒီမှာအဆောင်ဆွဲရတဲ့မြင်းလေးနဲ့လာပူးမယ်ဒီနှစ်ခုကိုလာပူးလိုက်မှာပေါ့နော်အဲဒီမှာဖြူမှတ်ထားခဲ့တဲ့နေရာတွေအကုန်လုံးအဲ့လိုမျိုးပဲတုတ်ပေးရမှာပါအဲဒီမှာဆိုရင်ဒါဖြူလို့ရှိလေးတုတ်ပြီးသွားပြီပေါ့နော်အဲတုတ်ပြီးသွားပြီဆိုရင်ဒီဟာလေးကတင်းနေမှာကြောက်တဲ့အတွက်ဖြူဒီရှိလေးတွေကိုဒါပြန်ဖြတ်ပေးလိုက်မယ်ပေါ့နော်ဒါဖြူရှိကူးထားခဲ့တဲ့ဟာလေးပေါ့နော်အဲလေးတွေကိုဒါလေးအကုန်လုံးပြန်ဖြတ်ပေးလိုက်မယ်အဲပြန်ဖြတ်ပြီးသွားပြီဆိုရင်တော့ဖြူဒါအနှဘက်လေးကိုကြည့်လိုက်ရအောင်နော်ဒီဒီရှိလေးဖြတ်ပြီးသွားရင်တော့ဖြူဒီအနှဘက်ကိုကြည့်လိုက်ရအောင်ဒီမှာအတွန့်လေးဖြစ်သွားမယ်အဲ့ဆိုတော့အဲသူရဲ့ပုံလေးထဲမှာတော့ဒီအောက်ပိုင်းသားလေးကိုပြီးတော့ဟိုအနဲ့ပေါ့နော်သူကရှုပ်စာလေးနဲ့ပူရှည်ထားပြီးတော့ပြီးတော့တရေကျိုးလေးနဲ့ဒီအတွင်းဒီအောက်ထဲပေါ့နော်ပြန်ပြီးတော့ခောက်လိုက်တာတရေကျိုးလေးဒီအောက်ကလက်ကပွားနေဆိုတော့လေပြီးတော့တရေကျိုးလေးခံပြီးတော့အဲတရေကျိုးလေးထည့်ပြီးချုပ်လိုက်တာပေါ့နော်ဒီမှာဆိုရင်ပြီးတော့လက်လေးဒါလေးပူပြမယ်ပေါ့ဒါဆိုရင်ဒါပြီးတော့ချုပ်ရမယ်ပုံစံတိုင်းလေးပေါ့နော်
ဒီလက်ဒီမှာပြတဲ့လက်လေးကကျတော့ဒါနည်းနည်းရှည်သွားတယ်ပေါ့နော်ကိုကအဲ့ထက်အတူလိုချင်တဲ့သူဆိုရင်ထပ်ပြီးတော့ဖြူလို့တိုးလိုက်လို့ရတယ်ပေါ့နော်ဒီတိုင်းဖြူတို့ဒါပေးပိတ်မှာပေါ့နော်ဒီအောက်ကိုကတော့ဖြူတို့တရေဂျိုးနဲ့တေဂျိုးနဲ့ကော့ဒါမှမဟုတ်လို့ရှိရင်ဖြူတို့အလက်လေးကိုအတွန့်ပြန်လုပ်ပြီးတော့ကော့လုံးနဲ့ကော့မှာဘာဖြစ်လဲဆိုတော့ဖြူတို့ရဲ့လက်အောက်ပိုင်းကအရန်ကျဲသွားတယ်လေအဲဆိုတော့ဒီမှာသူ့ကိုဒါဆိုရင်ဒါဖြူတို့ချုပ်လိုက်တဲ့ပုံစံလေးပေါ့နော်ပါစေပြီးတော့အတွန့်လေးနဲ့ထွက်လာပါပြီ။နော်။ဒါကြတော့ပြူတို့ကဒီမှာဒီနေရာပေါ့နော်ဒီတံပိုးလေးဒီလက်အတူရဲ့အောက်ကိုမှပြူကထပ်ပြီးတော့လောက်လိုက်တာမဟုတ်လို့ကိုကတောင်းမလို့ရှိရင်အဲ့ဒီလက်ကိုဒီအပေါ်နားလေးရတဲ့ကစပြီးတော့တွန့်ချင်တယ်ဆိုရင်ပြူတို့ဒီမှာလက်မောင်းရင်းမြင်းရှိရပေါ့နော်။အဲ့ဒီလက်မောင်းရင်းမြင်းကနေပြီးတော့မှ5ဆမှတ်ပြီးတော့အဲ့လိုစပြီးတော့အတွန့်လုပ်လို့ရပေါ့နော်။ဒါကြတော့ပြူကအပေါ်ပိုင်းလေးကိုလက်အတူလောက်နေရာလောက်ကနေမှအောက်ကိုမှအတွန့်လေးလုပ်လိုက်တဲ့ဟာလေးပေါ့နော်။အဲဒီလက်လေးကဒါဝင်လိုက်လို့ရှိရင်အရန်လှရပေါ့နော်။အားလုံးကျေးဇူးတင်ပါတယ်။အားလုံးပဲအဆင်ပြေပါစေနော်။